မြန်မာနာမည်ကတော့ပန်လို့ခေါ်ပါတယ် The Voice မြန်မာ Season 3မှာ Classical Opera Singing နဲ့ပြိုင်ပွဲဝင်ထားတာပါရှင် The Voice ကအဟိုကိုဆိုခြင်းနဲ့ Music အမျိုးအစားဘယ်ဘာသာစကားနဲ့မဆိုကိုလွတ်လွတ်လပ်လပ်ဟိုဆိုပိုင်ခွင့်ရှိတယ်ပေါ့နော်အားကြောင့်မလို့ The Voice ကိုရွေးချယ်ပြီးပြန်ပြင်ခဲ့တာပါပန်ကဒီဟို Singing အဆိုကိုစပြီးတော့လေးလာကလေးကဟိုဒီ classical singing ကိုစပြီးတော့လေ့လာတာဖြစ်တဲ့အတွက်ပန်ဆိုနေကြပန်ရဲ့ major ဖြစ်တဲ့ music အမျိုးအစားနဲ့ပဲဝင်ရောက်ရှင်ပြိုင်ခဲ့တာပါရှင်ဟုတ်ဟုတ်ဟွာ season 1မှာတော့ညမာလေးနှင်းရရှင်တော့သူဒီ opera style မျိုးပြိုင်သွားတာတော့ရှိဘူးလေပေါ့နော်ဟုတ်ဟို surprise ဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ပန်မှန်းထားခဲ့တာကဒီဥစားက classical singing လည်းဖြစ်တယ်အဲပြီးတော့ဒီဟိုပြည်သက်တွေနဲ့လည်းအလန့်ဝေးရေပေါ့နော်ပြောရမဆိုရင်ဒီမှာတိတ်ပြီးတော့ classical western အထူးသဖြင့် western classical ကိုတိတ်ပြီးတော့ဘယ်သူမှနားထောင်လေးမရှိကြဘူးဆိုတော့ဟိုပန်ဆိုလိုက်တဲ့အချိန်ကျရင်တော့နည်းနည်းဟိုတချို့ကြလည်းကြိုက်ကြတယ်တချို့ကြလည်းနည်းနည်းဘလို့လည်းမသိဘူးအထူးဆန်းဖြစ်မယ်လို့တော့တွေးထားပေမဲ့လည်းဒီထက်ကိုဟိုပန်ထင်ထားတာထက်ကိုအများကြီးအားပေးကြရတဲ့အတွက်ပန်အရန်ကိုဟိုအရန်ဝမ်းတာရယ်ပေါ့နော်ဟုတ်โค้ชรีเฉยတဲ့အခါမှာတော့ပန်ကဟိုအစိုးရတွေကမပြိုင်ခင်တည်းကဟိုကြိုတင်စဉ်းစားထားရတာပေါ့เนาะကိုဆိုမင်း music အမျိုးအစားနဲ့အဲโค้ชတွေကိုစီမှာလဲသူတို့ကြိုက်နှစ်တက်ရ music အမျိုးအစားတွေရရှိပြီးသားဆိုတော့ဒီ classical ပန်ဆိုတဲ့ပုံစံနဲ့ကမနီနီစီသွားရင်အဆင်ပြေမယ်လို့ထင်လို့မနီနီစီပဲရွေးချယ်ခဲ့တာပါရှင်ဟုတ်ပရိသတ်ဒီပြောတာတော့ပန်စိတ်လူရှားနေတယ်မကြားလိုက်ကိုဖြစ်ချင်တာလေးနဲ့တထထဲကြသွားတာပေါ့နော်ကိုကလည်းမန်နီနီစီရှိသွားခြင်းနဲ့မန်နီနီကလည်းလှည့်ကြည့်ခဲ့ဆိုတော့ဟိုတထထဲဖြစ်သွားတဲ့အတွက်အရန်ကိုဟိုဝမ်းသာတယ်ဟုတ်အခက်ခဲထွတော့မရှိဘူးပေါ့နော်ခုနကပြောသလိုဟိုကိုပြိုင်နေချိန်မှာ classic ကိုဆိုတဲ့ဆိုတာဖြစ်တဲ့အတွက်ဟိုဘယ်လိုပြောကြမလဲပေါ့နော်ဘယ်လိုပြောကြမလဲထွကြနာဟိုကဘာကြီးဆိုနေရလဲမသိဘူးဘာလို့ဆိုပန်ဆိုလိုက်တာလဲအင်္ဂလိပ်လိုလဲမဟုတ်ဘူးဟိုအီတလီလိုဖြစ်နေတဲ့အတွက်ဟိုတမျိုးပေါ့နော်ဟိုအင်္ဂလိပ်သချင်းဆိုလို့ရှိရင်တော့ထောင်းပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ဘလို့တွေဖြစ်မလဲပေါ့နော်အဲ့ဟာလေးတော့နည်းနည်းစိတ်ပူတာလေးနည်းနည်းရှိပါတယ်ဟုတ်ဟိုတငယ်ချင်းတွေဟိုတိုင်းဝိုင်းနေရတော့ဟိုပြိုင်ပါလာပါညာအဲ့လိုလိုရှိရပေါ့နော်ဒါပေမဲ့အဓိကကတော့လေကိုပါပဲဟိုကိုစိတ်ပါမှာဖြစ်တာဆိုတော့လေဟိုအဓိကကတော့ကိုပါပဲဟုတ်ပြိုင်ပွဲဥစားပြိုင်နေရပန်းမှာရွယ်ချက်ရှိပြီးသားအာပန်းဒီအရင်ကတည်းကဟိုကပန်းဒီပြိုင်ပွဲကိုမပြိုင်ခင်ကတည်းကဟိုကပန်းလှုပ်ချင်တာပန်းတို့ရဲ့ဒီ classical အတိုင်းဝိုင်းလေးကိုပို့ပြီးတော့ကြဲကြီးမားလာစေခြင်းနဲ့ကြဲပြန့်လာစေခြင်းနဲ့အဲ့ဒီအတွက်လေဟိုပရိသတ်ကလိုအပ်တယ်ပေါ့နော်ဒီ classical ကိုလက်ခံပေးတဲ့ western classical ကိုလက်ခံပေးတဲ့နားထောင်တဲ့ပရိသတ်လိုအပ်တယ်ပေါ့နော်ဒီနိုင်ငံခြားအနောက်နိုင်ငံတွေမှာတချို့နိုင်ငံတွေမှာဒီအရှိတိုင်းရာတချို့နိုင်ငံတွေမှာရောပဲဒီ classical ကိုဒီကျောင်းသင်ခန်းစာတစ်ခုမှာ education အနေနဲ့ long term education အနေနဲ့ထည့်ပြီးတော့သင်ကြရတယ်ပေါ့နော်ဒါပေမဲ့ဒီမှာကြတော့အဲ့လိုမျိုးတိတ်မရှိသေးရဖြစ်တဲ့အတွက်အားလုံးနဲ့ classic ကစိမ့်နေတာလည်းဖြစ်နေတာပေါ့နော်အဲ့ဒီအတွက်ပန်ကဒီမှာပန်ပြိုင်လိုက်ရင်ဟိုအနည်းဆုံးတော့ဟိုပန်ပြိုင်လိုက်တဲ့အတွက်ဟိုဒီတိုင်းနေနေရထက်စားလို့ရှိရင်တော့ပန်ပြိုင်လိုက်တဲ့အတွက်အနည်းချင်းတော့ classic ကဘယ်လိုလဲဆိုတာမြင်သွားမယ်ပေါ့အဲ့ဒါပန်ရည်ရွယ်ချက်ပါဟုတ်ကဲ့